ဒီတစ်ခါမှာတော့ FA ကစရုပ်ထအဆင့်ရဲ့စိတ်လှုပ်ရှားစရာအကောင်းဆုံးပွဲစဉ်တစ်ပွဲဖြစ်တဲ့လီဗာပူးနဲ့ Brighton တို့ရဲ့အားပြိုင်မှုကိုတင်ဆက်ပေးသွားမှာပါပထမပိုင်းပြီးကနေဝါပဲပရိသတ်တွေစောင့်မျှော်နေတဲ့အဖွင့်ဂိုးကိုကာတစ်ဂျွန်းစာအတွင်းယူပေးခဲ့ပါတယ်ဒီနေ့ပွဲမှာညာနောက်ခံလူအခြေနေရာဝင်ယူထားတဲ့ဂျွန်းစာမီလော့စ်ကာကက်စ်ရဲ့လောက်ပါတဲ့ဖြတ်တင်ဘောကိုအမှားအယွင်းမရှိပိတ်သွင်းသွားခဲ့တာပါဒါဟာသူ့အတွက်2024ခုနှစ်ဒီဇင်ဘာလနောက်ပိုင်းပထမဆုံးအကြိမ်ပြန်လည်သွင်းယူနိုင်ခဲ့တဲ့ဂိုးလည်းဖြစ်ပါတယ်ဒုတိယပိုင်းမှာတော့ဒိုမက်နစ်ဆိုဘိုစလန်ရဲ့အလှဆုံးကန်ချက်ကိုမြင်တွေ့ခဲ့ရပါတယ်မိုဟာမက်ဆာလာရဲ့အကွက်မီမြင်းချပေးလိုက်တဲ့ဘောလုံးကိုတစ်ချက်ထဲနဲ့ဂိုးပေါက်ရဲ့ခေါင်စွန်းတဲ့ကိုအားပါပါကန်သွင်းလိုက်တာကတော့တကယ်ကိုပါဇက်ဟသွားလို့ဆရာပါပဲပွဲကိုအဆုံးဖြတ်ပေးလိုက်တာကတော့အသင်းရဲ့အားကိုးရတဲ့မိုဟာမက်ဆာလာပါပဲ Brighton နှုတ်ခံလူ Pascal Gross ကသူ့ကို area ထဲမှာပစ်တံကျူးလွန်ခဲ့လို့ရရှိလာတဲ့ penalty ကိုဆာလာကဂိုးပေါက်အပေါ်ထောင်ထဲကိုအပိုင်ကန်သွင်းခဲ့ပါတယ်ဒါဟာလီဗာပူးအတွက်ဆာလာရဲ့252ဂိုးမြောက်တမိုင်းဂိုးလည်းဖြစ်သွားခဲ့ပါတယ်လီဗာပူးဂိုးမပေးရအောင်ဂိုးသမားအလက်ဆန်ကလည်းအကောင်းဆုံးကာကွယ်ပေးခဲ့ပါတယ် Brighton ဘက်က Diego Gomez နဲ့ Luis Dan တို့ရဲ့အန်ဒီရရှိတဲ့ကန်ချက်တွေကိုပါပါနက်နက်နဲ့ပုတ်ထုတ်နိုင်ခဲ့လို့သာပွဲကဒီလောက်တက်တောင့်တက်တာဖြစ်သွားခဲ့တာမှာအသက်19နှစ်အရွယ်လူငယ်လေး Rio Ingumo ဟာလူစားဝင်လာပြီးဂိုးတကိုးသွင်းနိုင်ခဲ့ပေမဲ့ဝမ်းနည်းစရာကောင်းတာကတော့လူကြိုနေလူဂိုးအတိအမှတ်မပြုခံရပါဘူးဒီနေ့ပွဲမှာဂိုးသွင်းယူသလိုခန်းစစ်မှာလည်းအကောင်းဆုံးကစားပြသွားတဲ့ကာတစ်ဂျွန်းစ်ကပွဲစဉ်တစ်လျှောက်အကောင်းဆုံးကစားသမားစုကိုရရှိသွားပါတယ်အခုဆိုရင်လီဗာပူးလိုကတော့ပင်စမအဆင့် 5th round ကိုတက်လန်းသွားပြီးဖြစ်ပြီးလာမယ့်တနင်္လာနေ့မှာဘယ်အသင်းနဲ့ထပ်တွေ့မလဲဆိုတာစောင့်ကြည့်ရတော့မှာပါအန်ဖီကွင်းကြီးရဲ့မှာပရိသတ်တွေရဲ့ဟိန်းဟောက်တန်းတွေနဲ့အတူလီဗာပူးလိုက Brighton ကို3ဂိုးမရှိနဲ့အပြတ်အသတ်အနိုင်ယူပြီးနောက်တစ်ဆင့်ကိုတက်လန်းသွားနိုင်နေပါတယ်